ခုနေစတေးဟုံးကာနာနဲ့ပတ်သက်ပြီးတော့နေဝင်းတို့အနေနဲ့ဟိုဟာထပ်ပြီးတော့ကာလာတုံးမြင့်မှုအစီအစဉ်ရှိမရှိသိချင်လို့ပါရှင် ကျေးဇူးရှိပါတယ်လို့ဒီနေ့ချေလို့တော့ကျွန်တော်တို့အခုတော့ပြောလို့မရဘူးပေါ့နော်ကျွန်တော်တို့နောက်ပိုင်းပြည်သက်ထွက်လာရင်တော့ပြောမှာဖြစ်ပါတယ်ကိုဗစ်-19ကာကွယ်ရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ရန်ကုန်မှာလည်းအများဆုံးတွေ့ရဆိုတော့ပေါ့နော်အဲဒီကာလအတွင်းမှာကာကွယ်ရေးနဲ့လက်ရှိဆောင်ရွက်မှုအခြေအနေတွေကိုဝန်ကြီးတို့အနေနဲ့ဘယ်လိုများဆောင်ရွက်ထားလဲဆိုတာသိပြရစေချင်ကျွန်တော်တ
ကျွန်တော်ကတော့ဟိုကာကွယ်နဲ့ကုသရေးပိုင်းတော့ဒါတော့မှအားကားဝင်ကြတာဒါဆိုင်ဘတ်ဒီဆိုင်ဘတ်နဲ့ကြီးကြပ်ပြီးဆောင်ရနေတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဟိုကာကွယ်ရေးလုပ်ငန်းတွေရောဟိုဒီလုံခြုံရေးနဲ့ပတ်သက်ပြီးတော့ပေါ့ဘယ်လိုသုံးပြဆောင်ရထားလဲရှင်အခုကတော့ကျွန်တော်ညမထွေးရမင်းထုတ်တာပဲပေါ့နော်နောက်ပိုင်းကျွန်တော်နောက်ပိုင်းဆက်ပြီးတော့ကျွန်တော်ထုတ
ခုလက်ရှိပေါ့နော်ဖောင်ကြီးမှာပေါ့နော်ဟိုဟာဒီဆေးရုံဖွင့်မယ်ပေါ့အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဘယ်အခြေအနေရှိပါပြီလဲရှင်ဖွင့်လို့ရပြီလားဖောင်ကြီးကတော့ကျွန်တော်ဖောင်ကြီးကတော့ဒီ20 21ဆိုလို့ရှင်ကျွန်တော်တို့တော်တော်များများပြီးနေပြီဆိုတာကျွန်တော်သိထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒီမှာပုံလို့ရအောင်ဒီ20 21မှာဒီ ready ဖြစ်အောင်ဒါဆောင်ရမယ်လို့ကျွန်တော်သိထားပါတယ်ဗျာဟုတ်ကဲ့ရှင်လောလောဆယ်တော့မဖွင့်သေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဘလို့ပြောပြင်ဆင်မှုပဲတော့တော်တော်များပြီးနေပါတယ်ဟုတ်ကဲ့ပါရှင်အခုပေါ့နော်ဒီ stay home ကလာနေဝင်ကြီးတို့အနေနဲ့ဟိုထက်တိုးပြီးဘိုးဘဝင်ကြီးအနေနဲ့ committee မှာတင်ပြထားတယ်လို့သိရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့နေ့တစ်ချက်နောက်ပြန်ပြောပေးပါလားရှင်ဝင်ကြီးရှင်အဲ့ဒါကျွန်တော်တို့ဘိုး committee ကိုတင်ပြတယ်တင်ပြတဲ့အခါမှာမလေးကကျွန်တော်တို့ဒါဝင်းစုကြီးတို့စီဝေးသွားတယ်သွားလို့ရှင်စက်တွေပါလာတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်ထုတ်ပြောလို့မရသေးဘူးအသေးစိတ်ကိုညွှန်ကြားချက်ထွက်လာလိမ့်မယ်နော်ဟုတ်ကဲ့ပါရှင်ဝင်းကြီးအနေနဲ့ကရောဒီပြည်သူတွေကိုပေါ့နော်ဒီ COVID-19 နဲ့ပတ်သက်ပြီးတော့ဗာမြန်အတိအသေးပြောကြားခြင်းမှာလည်းဘယ်လိုကာကွယ်သင့်တယ်ဘယ်လိုနေထိုင်သင့်တယ်ဆိုတာနည်းပြောပြပေးပါအောင်ရှင်အဲ့ဒါတော့ကျွန်တော်တို့ထွေထူးပြောပြမလို့ပြည်သူလူထုကကျွန်တော်တို့ stay at home 10ရက်မှာကျွန်တော်ပြန်ကပြန်ကလာပြည့်ရက်ကလာတဲ့မှာပြည်သူလူထုတွေကအများကြီးပေါ့ဆောတာကျွန်တော်တွေ့ရလို့ကျွန်တော်တို့ကိုယ်ယူတယ်ကျေးဇူးတင်တယ်အခုလည်းထပ်ပြီးတော့ကျွန်တော်ထုတ်ပြန်တဲ့စကားတွေကိုလိုက်နာပေးပါလို့ကျွန်တော်မျှတမ်းခံလိုပါတယ်ဟုတ်ကဲ့ပါရှင်အခုနောက်ဆုံးအနေနဲ့အဒီရာကိုလှုပ်ဆောင်တဲ့နေရာမှာအခုကြုံတွေ့ရတဲ့အခက်အခဲနေရှင်လည်းပြောပြပေးပါအောင်ရှင်ကြုံတွေ့ရတဲ့အခက်အခဲကတော့ဒီအားကြီးပဲပေါ့နော်အဲ့ထက်မှမှအရေးကြီးဆုံးခံရတာကအခုကျွန်တော်တို့လူ့သမားတွေကိစ္စပေါ့အလုပ်ကလည်းပြန်ဖွင့်မယ်အလုပ်ကိုသွားရမယ်ဒီဘက်မှာတစ်ဖက်မှာလည်းကျွန်တော်တို့လူစုလူဝေးနဲ့လုပ်လို့မရဘူးဒါတွေကိုကျွန်တော်တို့ကစမ်းမိုင်းနေပြီးစီစစ်ပြီးကျွန်တော်တို့စက်မှတ်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်။ဟိုဝင်းကအလုသမားရေဆိုလို့နေဒီအလိုင်းသားရာတို့ဘက်မှာအများဆုံးရှိတဲ့စက်မှုစုံတွေကနေအထက်ချုပ်စက်ရုံတွေလုပ်ငန်းအတွက်ကဟိုပြန်ဖွင့်ဖို့ပေါ့နော်။တချို့ကနေပြန်ဖွင့်မအောင်စိုးရိမ်နေကြတယ်။အဲ့ဒါကြတော့ဝင်းတို့အနေနဲ့ဘယ်လိုများဟိုစောင့်ရွက်ပေးထားနေရှင်။အဲ့ဒါတော့ဒီနေ့ဒီဝေးမှာကျွန်တော်စိုးပြပါမယ်နော်။ဟုတ်ကဲ့ပါရှင်။ကျေးဇူးပါရှင်။ဟုတ်ကဲ့ဟုတ်ကဲ့။